ဟောင်ကောင်လွတ်လပ်ရေးဆိုတဲ့ပင်တိုင်းကိုတည်လာပြီးရဲတွေကိုမော်တော်ဆိုင်ကယ်နဲ့ဝင်တိုက်တဲ့မျိုးသားတယောက်ဟာဟောင်ကောင်လုံခြုံရေးဥပဒေသေးအရခွဲထွက်ရေးလှုံ့ဆော်မှုအကြမ်းဖက်မှုတို့နဲ့ဇူလိုင်လ3ရက်နေ့မှာပြမဆုံးဆွဲချက်တင်ခံရပါတယ်။ဇူလိုင်လ1ရက်နေ့မှာတရားမဝင်ဆန္ဒပြပွဲအတွင်းအသက်23ရက်အရွယ်တုံရင်ကီဆိုတဲ့လူငယ်ဟာရဲဝင်တန်းတွေကိုဆိုင်ကယ်နဲ့တိုက်ခဲ့ပြီးရဲဝင်တန်းတချို့ဒဏ်ရာရခဲ့တယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။အဲ့ဒီနောက်မှာတော့တုံရင်ကီကိုဆေးရုံကိုပို့ခဲ့ပြီးသူဟာ24နာရီတွင်ဆွဲချက်တင်ခံခဲ့ရပါတယ်။ဟောင်ကောင်အစိုးရကသူတည်လာတဲ့ဗင်တိုင်းစာသားဟာဥပဒေသေးအရခွဲထွက်ရေးလှုံ့ဆော်တဲ့သဘောတည်းရောက်တယ်လို့ပြောဆိုခဲ့ပါတယ်။ဝေဖန်သူတွေကတော့ဟောင်ကောင်လုံခြုံရေးဥပဒေသေးဟာအစိုးရစန့်ကျင်သူနဲ့ဒီမိုကရေစီပုံမရရှိရေးကာလရှည်လှုပ်ရှားမှုကိုဖြိုခွင်းဖို့ရည်ရွယ်တယ်လို့ထောက်ပြကြပါတယ်ခင်ဗျာ။好的好的好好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